မင်္ဂလာပါကျွန်တော်မျိုး타이တန်သိပ်ပါကျွန်တော်ဒီနေ့တကယ့်အဖြစ်အပျက်လေးတစ်ခုကိုပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ကင်တက်ကီဖရိုင်းချစ်ကင်လို့ခေါ်ရ KFC ချက်ချောဆိုရင်အခုကဘာတွားမှာလူတိုင်းလဲကြိုက်ကြတယ်တော်တော်များများအရာလာအောင်မြင်နေတယ်တကယ့်အမှောင်များစွာတန်တဲ့စီးပွားရေးလုပ်ငန်းစုကြီးတစ်ခုဖြစ်ပါတယ် ဒီလုံငန်းစုကြီးကိုစတင်တီထောင်ပြီးတော့အောင်မြင်အောင်လှုပ်ဆောင်ခဲ့တဲ့ပုဂ္ဂိုလ်ကြီးကတော့ Halands Sanders လို့ခေါ်ပါဗျ။သူဟာအကြိမ်ပေါင်း1000ကျိန်လဲကြတယ်။ဒါပေမဲ့ပြန်ထပြီးဆက်ကြိုးစားတဲ့အတွတ်အကြိမ်ပေါင်း1000တဆင်မြောက်မှာကဘာဒလွာရှက်ရှန့်တောက်အောင်မြင်ပြီးတန်းကြွယ်တစ်ထိပ်ကြီးဖြစ်လာခဲ့သူဖြစ်ပါတယ်။သူဟာအသက်65နှစ်ကျော်မှာအောင်မြင်လာခဲ့သူဖြစ်ပါတယ်။ သူမောင်မြင်ရင်ကအလုတ်အမျိုးမျိုးကိုလုကန်ခဲ့ရပါတယ်။သူဟာလေသမားကာလမဲရောင်သမားစစ်သားကဖေးရှီနီလက်ပဲအာမခံရောင်သမားကတာယာရောင်သမားစသည်ဖြင့်ဘုရမျိုးစုံကိုဂျင်လခဲ့ရပါတယ်။ဒါပြသူဟာခုနှစ်တန်းနဲ့ကြောင်းထွက်ခဲ့သူပါ။သူဟာကြက်သားကြော်ကိုအပတ်40လောက်မှစားရောင်းခဲ့ပြီးမအောင်မြင်ခဲ့သေးပါဘူး။သူ့ရဲ့ KFC ကြက်ကြော်นี่လှွက်ချက် ဖေ na, ာ်မ so, ြူလာကိုလိုက်ရောင်းတာအကျိန်ပေါင်း1009ကျိန်တိတိအငင်းခံရတယ်လို့ဆိုပါတယ်နောက်ဆုံးတော့အောင်းမြင်လာပြီးတကပာလုံးမှာကြော်ကြလူ widetilde များအောင်းမြင်လာခဲ့ပါတယ်ဒီအပတ်65ရက်ကျော်မှအောင်းမြင်လာတဲ့ပုဂ္ဂိုလ်ကြီးအကျိန်ပေါင်း1000ကျော်လဲကြတော့လဲညင်းဆန့်ခံရတော့လဲဇွဲမလျှော့ဘဲနဲ့နောက်ဆုံးအောင်းမြင်အောင်လုပ်ခဲ့တဲ့ပုဂ္ဂိုလ်ကြီးခြံကနေကျွန်တော်တို့ရဲ့ဘဝမှာသင်ခန်းစာအနေနဲ့ ကျွန်တော်တို့ရဲ့စိတ်ကူးအိမ်မက်တွေကိုအကောင်ထည်ဖော်တဲ့နေမှာအကျင့်အနေငယ်လောက်အငင်းခံရတာနေမရက်လိုက်ပါနေ။ဒီပုတ်ကူကြီးရဲ့ဘဝလေးကနေကျွန်တော်တို့ကတန်ခမ်းစားအနေနဲ့ကျွန်တော်တို့ဖြစ်ချင်တဲ့အရာတွေအိမ်မက်တွေကိုအကောင်ထည်ဖော်တဲ့နေမှာမစော့တန်းကျိုးစားယင်ကိုယ့်ကိုယ်ကိုယုံကြည်ယင်ဘလောက်ပဲရှင့်မှာရှုံင့်နေခဲ့ပါစီ။တနေ့အောင်မြင်မှုဟာကို့အတွက်ပါဆိုတဲ့တန်ခမ်းစားလေးရပါလေ။ ကျွန်တော်မျိုး타이 ట န်သိမ်းပါအလုံးပဲဘွားမှာကျမ်းမှာချမ်းသာဝမ်းသာပြည့်စုံနိုင်ကြပါစေ